ရူပလာယာခရိုင်တပ်မဟာ6နယ်မြေကြိုက်တုံဒေသရှိအကြမ်းဖက်ဗမာစစ်ကောင်စီ၏ဗျူဟာကုန်းစခန်းကိုအပီးတိုင်သိမ်းပိုက်ရရှိနိုင်ရန်အတွက်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့အနေဖြင့်9လခန့်ကြာအချိန်ယူတိုက်ခိုက်ခဲ့ရသလိုကြိုက်တုံစခန်းသိမ်းပိုက်ပြီးတလအကြာတွင်ထိုင်းမြန်မာနယ်စပ်အနီးရှိဖူချီမူအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းကိုလည်းထပ်မံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့သည်ကြိုက်တုံဗျူဟာကုန်းစခန်းနှင့်ဖူချီမူစခန်းအပါအဝင်ထိုင်းမြန်မာနယ်စပ်တွင်ရှိသည့်ရေတရောက်စခန်း၊မေတ္တရောထစခန်း၊ကွေးလုံတိုင်စခန်း၊ထီထဘောစခန်း၊ခုတ်ခွားစခန်းနှင့်အစင်းကြီးရွာရှိအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းများကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ဝင်များမှအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ပြီးဒေသခံအများစုမှမိမိနေရပ်သို့ပြန်လည်အခြေချနေထိုင်ကြပြီဟုသိရသည်KNU ကရင်အမျိုးသားစီယုံဒူပလာယာခရိုင်တပ်မဟာ6နယ်မြေကော့ကရိမြို့နယ်တောင်ပိုင်းရှိကြိုက်တုံဒေသအတွင်ပြီးခဲ့သည့်မလကဖြစ်ပွားသောနှစ်ဖက်တိုက်ပွဲများကြောင့်ထွက်ပြေးတိမ်းရှောင်နေရသည့်ဒေသခံများအနေဖြင့်ယခုအချိန်တွင်နေရပ်သို့ပြန်လည်နေထိုင်နေကြတော့လေအကြမ်းဖက်ဗမာစစ်ကောင်စီ၏လေရင်ထပ်မံဘုံကျဲချတိုက်ခိုက်မှုကိုစိုးရိမ်လျက်ရှိကြောင်းသိရသည်အခုဆိုရင်၃ပုံ၂ပုံကတော့ပြန်လာနေပြီးတချို့ကတော့လည်းရှိရသူတွေကတော့လည်းလုတ်တယ်တချို့တွေကတော့ကြောက်လို့ပြန်မလာတဲ့သူတွေလည်းရှိတယ်သူတို့ပြန်လာတာကတော့ကြိုက်တုံအကျန်းဖက်ဗမာစစ်ကောင်စီစခန်းကြပြီးနောက်ပိုင်းမှာပြန်လာကြတယ်ဆိုင်ရှိတဲ့သူတွေကဆိုင်လာဖွင့်ကြတယ်ပြီးခဲ့သည့်လတွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ဝင်များမှကြိုက်တုံအကျန်းဖက်ဗမာစစ်ကောင်စီဗျူဟာကုန်းစခန်းသို့တိုက်ခိုက်သိမ်းပိုက်ပြီးနောက်ပိုင်း9လကျော်ကြာထွက်ပြေးတိမ်းရှောင်နေရသည့်ဒေသခံများသည့်လက်ရှိတွင်ကျေးရွာအတွင်းသို့ပြန်လည်အခြေချလုက္ကင်စားတောင်းနေပြီးဖြစ်ကြောင်းကြိုက်တုံမျိုးရှိဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKB အတာဝန်ရှိသူတဦးကယခုလိုပြောသည်အဆိုပါကြိုက်တုံဒေသအတွင်း၌အကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းကင်းစင်နေမြေဖြစ်သွားသောကြောင့်ဒေသခံများယခုလိုပြန်လည်ဝင်ရောက်နေထိုင်ကြတော့လေအကျန်းဖက်ဗမာစစ်ကောင်စီ၏လေကြောင်းရံကိုစိုးရိမ်နေကြရသေးကြောင်းအဆိုပါတာဝန်ရှိသူကဆက်ပြောသည်ကရင်ပြည်နယ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုဆိုရင်တရက်စစ်စွမ်းအားကလုံးဝမပြေစုံဘူးလက်ရှိအနေအထားမှာဆိုလဲမြေယာအတုံးချမှုတွေပေါ့ရင်းနှီးမြှုပ်နှံမှုလှုပ်ထားပြီးရင်လဲသူတို့ကလက်ရှိရရှိတဲ့အကျိုးမြတ်တွေကိုလဲပြည်ပကိုပြန်ပြီးထုတ်ယူဖို့ကလဲခက်ခဲနေတယ်လေဆိုတော့အဲ့ဒါကြောင့်မို့လဲစိတ်မဝင်စားတာတွေပါတာပေါ့မြန်ပြည်နယ်နဲ့ကရင်ပြည်နယ်မှာအကျန်းဖက်ဗမာစစ်ကောင်စီလက်ထက်နိုင်ငံခြားရင်းနှီးမြှုပ်နှံမှုဝင်ရောက်မှုမရှိသလောက်နည်းပါးနေတယ်လို့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကတရုတ်တံအမတ်ချန်းဟိုင်နဲ့တွေ့ဆုံစဉ်ဝန်ခံပြောဆိုခဲ့ပါတယ်။ဒါအပြင်မြမငွေကြေးတန်ဖိုးကျဆင်းပြီးကုန်ကျန်းဝယ်ယူရာမှာဈေးနှုန်းအဆမတန်မြင့်တက်နေတာနိုင်ငံခြားငွေဝယ်ယူဖို့ခက်ခဲတာနေမြေလုံးချုံအေးချမ်းမှုမရှိတာတွေကြောင့်လည်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေမဝင်ရောက်တာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဒေတာရင်းကယင်းနီမြုံနယ်မှုလုပ်ငန်းတွေကလည်းအရင်ကထက်သုံးဆောင်ဝင်းကျင်ယင်းနီမြုံနယ်နေရတာကြောင့်ယင်းနီမြုံနယ်မှုတွေမလုပ်တော့ပဲရှိနေတဲ့လုပ်ငန်းတွေကိုလဲပတ်နိုင်အောင်သာမနေရုံးကန်နေရတယ်လို့လုပ်ငန်းရှင်တွေကဆိုကြပါတယ်။နိုင်ငံခြားယင်းနီမြုံနယ်မှုတွေနှဲပါတဲ့အတွက်ပြည်သူတွေအခြားနိုင်ငံကိုသွားရောက်အလုပ်လုပ်ကင်နေရတယ်လို့အကျန်းဖက်ဗမာစစ်ကောင်စီကပြောဆိုနေပေမဲ့ဒေတာရင်းလောက်ခကစားနှဲပါပြီးကုန်စည်နှုန်းမြင့်တက်နေတာကြောင့်စားဝတ်နေရေးအဆင်မပြေတဲ့အတွက်ပြည်ပထွက်ခွာအလုံးလုံးကင်ကြတာလို့အလုံသမားအေးကုညီဆောင်ရွက်နေသူတဦးကပြောပါတယ်လုံသားရှားပါလာတယ်ဆိုတာတော့အမှန်ပဲတစ်ချက်ကကျွန်တော်တို့တိုင်းပြည်မှာကလုံခစနစ်ပေါ်ပြပြောရမယ်ဆိုရင်2018ခုနှစ်မှာအစိုးရကနေတတ်မှတ်ထားတဲ့အနည်းဆုံးလုံခကတရက်လုံခ4800တစ်ဖက်ကတော့ကုန်စည်းနှုန်းတွေမြင့်တက်လာတယ်ဘဲဦးတစ်လုံးတောင်900ကျော်ဖြစ်နေတဲ့ကာလကြတော့စားဝတ်နေရေးအဆင်မပြေတော့ဘူးလူငယ်လူရွယ်အများစုကပုံစံမျိုးစုံနဲ့နေဆက်ဖြတ်ကျော်ပြီးတော့ပြည်ပထွက်တာတွေပဲလှုပ်လာကြတယ်။ပြီးခဲ့တဲ့ဇွန်24ရက်နေ့ကအကျန်းဖက်ဗမာစစ်ကောင်စီခန့်ဝင်ကြီးချုပ်ဦးအောင်ကြည်သိန်းဟာမြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ချန်းဟိုင်ကိုမော်လမြိုင်မြို့ရှိပြည်နယ်အစိုးရအဖွဲ့ရုံးမှလက်ခံတွေ့ဆုံခဲ့တာပါ။အဲ့ဒီတွေ့ဆုံမှုမှာဦးအောင်ကြည်သိန်းကမွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနှဲပါတဲ့အတွက်ဒေသရင်းကပြည်သူတွေဟာအခြားနိုင်ငံတွေကိုသွားရောက်အလုံးလုံးကိုင်နေကြရတယ်လို့ဆိုပါတယ်ဒေတာရင်းကပြည်သူတွေအခြားနိုင်ငံတွေကိုသွားရောက်အလုံးလုံးကင်ကြရတာကြောင့်ဒေတာရင်းစီးပွားရေးလုပ်ငန်းရှင်တဦးကတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေမဝင်တာဟာပြည့်စစ်မီလိုအပ်ချက်ကြောင့်ဖြစ်တယ်လို့မြေယာအတုံးချမှုအပါအဝင်အကျိုးမြတ်ပြန်လည်ထုတ်ယူဖို့အခက်အခဲတွေကြောင့်ဖြစ်တယ်လို့ပြောပါတယ်
ကားလမ်းပျက်စီးပိတ်ဆို့နေပြီးကုန်စည်များစည်းမြင့်လာသည်ရန်ကုန်တို့မြို့ကြီးများတွင်အိမ်နောင်စုတစုလျှင်တလားစာအတွက်စံ8တအိတ်ကိုဝယ်ယူမိသူများအနေဖြင့်အိမ်နောင်စုစည်းမတူနှင့်အိမ်နောင်စုစည်းမပုံတင်မှုရင်းတို့ကိုယူဆောင်ပြနိုင်မှသာဝယ်ယူနိုင်မည်ဖြစ်ကြောင်းလည်းတည်င်းများကြဲကြဲပြန့်ပြန့်ထွက်ပေါ်လာလျက်ရှိသည် ကော့ဂရိမြဝရီလန်တွင်မိုးရသည့်ကာလလမ်းခရီးပျက်စီးမှုနှင့်စံတယ်ယူသည့်ကားများကိုရခင်စွန်ကဒုတိယအပတ်မှစ၍လုံခြုံရေးဂိတ်များတွင်ပြေစာပြနိုင်မှသာတင်ပို့ခွင့်ရသောကြောင့်မြို့ရဲသို့ဆံဝင်ရောက်မှုနည်းလာကဒေသခံများဆန်ကန့်တက်ဖြစ်သာဝယ်ယူခွင့်ရသည်ဟုမြဝရီမြို့ခံများထံမှသိရသည် အမည်မဖော်လိုသူမြို့ခံတအူးကအကုန်ဈေးတက်တယ်မြဝရီမှာဆန်တော်ဝယ်စားလို့မရဘူးသူတို့ကအများနဲ့မယောင်းဘူးဒီလာထဲမှာဆိုဆန်ဆိုင်တွေကိုလည်းအမိတ်ထုတ်ထားတယ်ဆန်တွေကိုပို့ပြီးမယောင်းနဲ့မဝယ်ထားနဲ့ဒီမနဲ့ကြမှာသွားဝယ်တာအိတ်ကြီးဝယ်မရဘူးအများဆုံး6ပြည့်အိတ်ပဲယောင်းနေတဲ့ဒီဘက်ထဲမှာတော့ဆန်ဆိုင်တွေပြန်ဖွင့်ပေမဲ့ဆန်နေနေပဲရတယ်ကားလည်းမတက်လာတော့ဆန်တွေကဈေးတက်က
公的的臭骨真拍不嘛是公司的喷气是谁来的路得打到谁弄片从那马萨丁的三年骨一年这片洋茶多言没偷变他的路得买谁车不洋度年骨来人是谁迷糊的你妈那年三十八点就个偷变他的母亚东京长嘎兰别西被受那边公司娘等没也对我不少那边公司是谁母闹你的路说话当波兰行业奥布德尼勒布德西人的感觉苗人苗人苗度等你三公电影嘎苗股变了电灯不少你三一比杂巴马却单款北京长也哭了三干的皮拉亚金皮长怕俺苗人公电影龙人楼盖度的乌嘎表弟真派不嘛是公司的破伤你的昂西亚是生意人多人也不帮得配苗一家偏寒大木匠阿夏兰马伯玛是将图带开南京没西的嘎拉人也大嘎苗股东区域顿有带人阿内也卡比西娘不少南京西的阿伯也哭了三代嘎苗股顶着他的切你片南疆嘞苗里没有看苗嘎东得表述的图片来西人公司电商嘎苗马嘞谁面拉的路南可以得小北上亚的空给街苗嘞苗拉多讲苗里没有来人切干啥到公比西谁能面得的一边你妈三苗股干得片大唯有你亚金片地户苗里没有看苗嘎说的库拉拉三万个办公室内你那边那里吗是一家比如开的也得配合你妈拉屋内跟莫里亚个水边路的妈那当桥汤屋喷西给张太苏亚个表白的水边里太多的苗子文耀拉木内不得路但家这对苗子是拉拉张库路也有上月大批张办公室内水边路的妈配个表白的台南人的秋个第二门文水边路的妈瑞张都路路感亚西部可可以拉你的路修面你家拉张文吉塔那个顶着的也有上月目标路的批张都个是表白的你妈路的妈那当拉我路的妈的唐朝亚马赛古屋甘摩里亚路的妈东唐古亚可能是的乌鲁古太亚西瑞个听听是谁给张太路的妈文吉塔那个表家给吧的老尼亚瑞古松山是谁也第二门为老的马瑞潘西耶古西门跟沙电车马阿库罗牛潘西穆瑞特波拉拉皮巴的第二门套他们系列南岸家的老的马瑞尼内台本为拿汤干的拿汤阿提跟一看亚南比你给南岸都边不看亚马皮的路台南岸都那内阿提文要困大米看亚马皮巴的他们没潘西他都瑞古亚是为母三亚随着对电动马马后部落他亚西瑞个表娃的他亚西瑞个老尼亚的唐昆尼亚昆尼塞里库古新年下不会给张你妈水表露大面也上月比你的你妈也亚不对也有上月以购买的欧克塔乌母就个表娃的老屋水表露的马瑞哈他亚西瑞个真真真真的大张老先瑞个都如果不得不加张地亚娃的你妈那年嘛比人是皮薄那边我家的人啊得蹲来的是母亲屋里叫唐的起的你妈那年大瑞太那年的龙烟的文要开家吧的老欧那年嘛嘞我这胖薄母呢老改困难的帮母叫太那年的过老欧那年大娘家水边拉开家吧的